တပည့်တရားပေါ့နော်တပည့်တရားမိထားတာလေးပေါ့နော်မိထားတာလေးကိုပြန်လဲပြီးတော့ဖြေချပြလိုက်ပါတယ်နော်ဒီမှာပေါ့နော်ဒီမှာကြည့်ပါနော်သူမိထားပါတယ်နော်သူမိထားတဲ့အလေးကိုပြန်လဲဖြေချပြလိုက်ပါတယ်နော်ဟုတ်ပြီနော်သူမိထားတဲ့အပိုင်းလေးကိုပြန်လဲဖြေချပြမှာဖြစ်ပါတယ်ချိန်လိုက်တဲ့ခါမှာ तू อ่ะဘလို့ဘလို့မျိုးပေါ်လာမယ်ဆိုရင်ကျွန်တော်တို့အပေါ်ကနေဆွဲချလိုက်ဆွဲချလိုက်လို့ရှိရင်ဒီမှာ USB เนาะဒီကောင်လေးเนาะကောင်လေးsorry ပါဒီကောင်လေးပေါ့เนาะ USB for fine transfer အဲ့ဒီကောင်နှိပ်ပြီအဲ့နှိပ်ပြီးဝင် तू อ่ะတာမျိုးပေါ်လာမှာပေါ့เนาะအဲ့ဘောလာမယ်အဲ့ဒီတဲမှာကျွန်တော်တို့ကဒီမှာ transfer file เนาะဒီကောင်เนาะအဲ့ဒီမှာသူရွေးချယ်ပေးရမယ်အဲ့မှာနှိပ်ပေးရမယ်တချို့ဖုန်းကြီးကြတော့ကွာတချို့ဖုန်းကြီးကြတော့သူကတခါတည်းတန်ပေါ်တယ်เนาะတခါတည်းတန်ပေါ်တယ်အဲ transfer file အဲသူကြောက်လဲအဲ file transfer အဲ့လိုမျိုးပေါ်တယ်ပေါ့เนาะအဲ့ဒါကိုနှိပ်ပေးလိုက်နှိပ်ပေးလိုက်လို့ရှိရင်ဒါဆိုရင်ကွန်ပျူတာနဲ့ဖုန်းနဲ့အဲချိတ်ဆက်သွားပြီပေါ့เนาะကဲကွန်ပျူတာနဲ့ဖုန်းနဲ့เนาะကွန်ပျူတာနဲ့ဖုန်းနဲ့ချိတ်ဆက်သွားပြီဆိုလို့ရှိရင်တို့ဒီမှာ dip PC တဲ့ကိုဝင်လိုက်ဟုတ်ပြီ dip PC တဲ့ဝင်လို့ရှိရင်ကိုယ့်ရဲ့ဖုန်း model လေးဒီနေရာမှာပေါ်နေလိမ့်မယ်เนาะကိုယ့်ရဲ့ဖုန်းမျိုးစားပေါ့เนาะကိုယ့်ရဲ့ဖုန်းမျိုးစားကိုယ့်ရဲ့ဖုန်း model လေးပေါ်နေမယ်ဒါဆိုရင်အဲ့ဒီတဲ့ကိုငါတို့ဝင်မယ်ဒါဆိုလို့ရှိရင်ဒီမှာinternet store เนาะ internet store ဆိုပြီးတော့ကိုယ့်ရဲ့ဖုန်း memory လေးပေါ်လာလိမ့်မယ်အဲ့တော့တချို့ဖုန်းတွေဆိုရင်တော့ तू อ่ะဒီညမှာ internet store တစ်ခုနောက်ဒီဘက်မှာတစ်ခုထပ်ပေါ်တယ်ပေါ့နော်အဲ့ဒါဆိုရင် तू อ่ะဘာကြောက်လဲဆိုလို့ရှင်ဖုန်းထဲမှာ memory card ထည့်ထားလို့ memory card ကတစ်ခုပုံနေတာဖြစ်တယ်ဖုန်းရဲ့ memory ကတစ်ခုပုံနေတာဖြစ်တယ်ပေါ့နော် memory card မထည့်ထားလို့ဆိုရင်တော့ဒီ internet store တစ်ခုတည်းပဲပုံနေလိမ့်မယ်ဒါဆိုရင် internet store လေးကိုငါတို့ထပ်ပြီးတော့ဖွင့်မယ်ဟုတ်ပြီဖွင့်ပြီးွားပြီဆိုလို့ရှင်ကဲငါတို့ရဲ့ပုံနေရာဘယ်နေရာမှာလဲပေါ့နော်ဘယ်နေရာမှာလဲဆိုတာကိုတော့ရှာရမယ်ဥပမာပေါ့ငါတို့ဖုန်းရဲ့ကင်မရာနဲ့ရိုက်ထားတဲ့ဟာဆိုရင်တော့ဒီမှာ DCIM တဲကကင်မရာထဲမှာပဲရှိတယ်เนาะအဲ့ဒီပုံနေရာဟုတ်ပြီเนาะကင်မရာထဲမှာပဲရှိတယ်တကယ်လို့ငါတို့ဖုန်းရဲ့ကင်မရာနဲ့တော့ရိုက်တာတော့မှန်တယ်သို့တော့ကက်လာကက်နဲ့ရိုက်ထားတဲ့ပုံလားဒါဆိုကက်ထဲမှာပဲရှိမှာเนาะကက်ထဲမှာပဲရှိမှာအဲ့တခါကြလို့ရှိရင်Facebook ကတော့เนาะ download ဆွဲထားတာတို့ Messenger က download ဆွဲထားတာတို့အဲ့ဒါကိုဆိုလို့ရှိရင်မှာ download တဲမှာလည်းဝင်ပြီးတော့ရှာလို့ရတယ်အဲနောက်ပြီးတော့ဒီညမှာ picture ဆိုတာရှိတယ် picture တဲကိုဝင်ပြီးတော့ကို Messenger ဆွဲထားဆို Messenger ကိုနှိပ်ပေါ့เนาะဒါဆိုရင် Messenger ကနေရော download ဆွဲထားတာလေးဒီမှာရဒီမှာတွေ့ရမယ်အဲပြီးလို့ရှိရင် Viber ဆိုရင် Viber ဒီမှာရှိမယ်เนาะ Zapier ဆို Zapier ဒီမှာရှိမယ်အဲ့ဒီတဲမှာကိုယ်ကိုပုံလေးကိုအဲ့ဒီမှာတွားပြီးတော့ရှာရတော့เนาะတက်ထားပါတော့လောစယ်တော့ DCIM တဲ့ကကင်မရာနဲ့ရိုက်ထားတဲ့ပုံလေးဒီဒီမှာရှိတယ်ပေါ့เนาะရှိတယ်အခုဖွင့်ထားတာကဒါဖုန်းလေးကပုံလေးပဲဖြစ်တယ်เนาะဒါဖုန်းလေးကပုံဟုတ်ပြီဒါဆိုရင်အဲ့ဒီဖုန်းလေးကပုံလေးကိုကွန်ပျူတာထဲကိုထည့်မယ်အဲ့တော့ကွန်ပျူတာထဲကိုထည့်မယ်ဆိုလို့ရှိရင်အရင်ဆုံးဒီကောင်ဒီ screen เนาะဒီ view screen လေးကိုခဏကျင်းလိုက်เนาะဒီလိုကျင်းလေးဖြစ်သွားတယ်เนาะကျင်းသွားတယ်တကယ်လို့နည်းနည်းလေးထပ်ပြီးတော့ချဲ့ကျင်သေးရင်ဒီမှာဆွဲတကယ်လို့ဒီဘက်ကိုချဲ့ကျင်သေးလားဆွဲမချဲ့ကျင်ဆိုပြန်ကျင်းပေါ့เนาะအဲ့ဒါပြန်အဲ့လိုမျိုးပေါ့เนาะဒါကိုဖုန်းထဲကပုံနေเนาะဒါတရဟုတ်ပြီကိုကကွန်ပျူတာထဲထဲမှာမလားဒါကြောင့်မလို့ကွန်ပျူတာထဲကိုထဲမှာဖြစ်တဲ့အတွက် dip PC တဲကိုပြန်တွားရမယ် dip PC ကိုပြန်ဝင်မယ်ပြောင်းဝင်မယ်ပြောင်းဝင်ပြီးွားလို့ရှိရင်အဲ့ဒီမှာတခုပြောကြရှိတာကတချို့လူတွေကဒီနေရာမှာ locate this scene နောက်တဲ့ဒီဘက်မှာတခု data dealer ဒါမျိုး locate this dealer နှစ်ခုရှိတယ်ပေါ့နော်ပထမသင်ခန်းစာမှာလည်းအဲ့ဒါပြောခဲ့တယ် save မယ်ဆိုလို့ရှိရင် locate this detail ကို save ရမယ်လို့ပြောခဲ့တယ်နော်အခုကတော့ကျွန်တော်မှာ locate this scene တခုတည်းဖြစ်တဲ့အတွက်ကျွန်တော်ကတော့ document ထဲမှာပဲတွားပြီးတော့ save လိုက်မယ်အဲ့တော့ document ထဲကိုဝင်လိုက်တယ် document ထဲဝင်ပြီးွားလို့ရှိရင်ကိုထည့်ချင်တဲ့ပုံတွေကိုဒီတိုင်းထည့်လဲရတယ်เนาะဒီတိုင်းထည့်လို့ရှိရင်ချုပ်လို့ဖော်ဒါလေးတစ်ခုတည်ဆောက်တယ်အဲ့တော့ဖော်ဒါတည်ဆောက်တာလဲပထမတင်ကန်းစာဗီဒီယိုတွေမှာလဲပြောပြခဲ့ပြီးသွားပါပြီ
เนาะไอ้นี่มาเปลี่ยนพี่รอเปลี่ยนพี่รอตอนเล่นล่ะจีบ่เนาะพอพี่4ราเลยที่สร้างมาเพื่อตัวด้วยแกไรท์ลิ้นในไล่เลยยูวินมั้ยพี่ยิง4ราในมั้ยดาวส่วน4ราตะคูยะล่ะพี่พอพี่อะแล้วไอ้4ราโหนามเบอร์เลยปี้ไล่ออกมั้ยแก M my image บ่เนาะถ้าบ่าว my image พอพี่ดาวส่วนไอ้4ราเลยยะอยู่เนาะไอ้4ราเลยโหงารู้ควนไล่มั้ยဖွင့်လိုက်တဲ့အခါမှာဖိုလာထဲမှာပါမှမရှိသေးဘူး။အဲ့တော့ဒီဘက်ချမ်းဒီဒီဘက်ချမ်းဒီဒါကွန်ပျူတာချမ်းဒါဒီခုနတို့ဖွင့်ထားတဲ့ဖုန်းအင်တာနက်စတိုးကိုဖွင့်ထားတဲ့ဖုန်းရဲ့ထဲထဲကပုံရှိတဲ့ဘက်ချမ်းဒါကကွန်ပျူတာချမ်းဟုတ်ပြီဒါဆိုရင်ဖုန်းထဲကဒီပုံလေးကိုကွန်ပျူတာထဲကိုထည့်မယ်။အဲ့တော့ဒီပုံချင်းစီထည့်ပြမယ်။ကဲဒီပုံလေးထည့်မယ်ဒါဆိုရင်ကိုထည့်ချင်တဲ့ပုံတစ်ချက်နှိပ်လိုက်။နော်တစ်ချက်ကလစ်လိုက်ပေါ့နော်เช็คเลยได้ဆိုရင် select နေသားဖြစ်သွားပြီ select နေသားဖြစ်သွားပြီဆိုရင် mouse ကဲ left click လေးကိုဖိထားလုံးဝမလွတ်စေနဲ့ဖိထားပြီးရင်ဒီဘက်ကိုဆွဲရွှေ့လိုက်ဒီလိုပါလာမယ်เนาะပါလာဆွဲရွှေ့လိုက်ပြီးရင်ကိုထည့်ချင်တဲ့ဒီနေရာကိုရောက်ပြီဆိုတော့လွတ်လိုက်အဲဒါဆိုရင်ကွန်ပျူတာထဲကိုဒီပုံလေးရောက်သွားပြီဖုန်းထဲမှာလည်းကြံမဲ့ကွန်ပျူတာထဲမှာလည်းရောက်သွားပြီအဲ့တော့ကဲဒီဘက်လိုမျိုးပုံလေးတွေးချင်တဲ့ဆိုရင်တို့ဒီနေရာမှာပြရပါလဲဆိုရင်ဒီမှာ view ဆိုတဲ့နေရာမှာ less icon less icon နှိပ်ပြလိုက်ဟောဒါကဗီဒီယိုမဟုတ်เนาะဟောဒါကပုံမဟုတ်ဗီဒီယိုဖြစ်နေလို့เนาะ sorry ဟာပုံရှိတဲ့កောင်လည်းထည့်ပြမှာဒါဆိုအဲဒါလည်းပုံကြီးပဲအဲ့ဒါလေးထည့်ပြမှာเนาะဒီ check click တဲ့ပြီးတဲ့ဆွဲလာတဲ့လွတ်လိုက်တယ်အဲဒါဆိုရင်ဒီမှာပုံရောက်လာပြီဟုတ်ပြီเนาะကဲနောက်ထပ်ပုံလေးတွေထည့်လိုချင်သေးတယ် nice ဟုတ်ပြီဒီပုံလေးလိုချင်တယ်ဟာဖိမယ်လက်ကလေးဖိကားမယ်နော်ပြီးရင်ဆွဲလာမယ်ထဲတယ်ဒါကတပုံချင်းစီထဲတာတကယ်လို့ငါတို့ကတပုံချင်းစီမထဲချင်ဘူးနှစ်ပုံသုံးပုံလုံးတခါလေတပိတ်တယ်တန်းထဲချင်တယ်ဆိုရင်တော့ကိုထဲချင်တဲ့ပုံဒီပုံဒီပုံကြီးထဲချင်တယ်မလားအဲ့ဒီထဲချင်တဲ့ပုံလေးရဲ့ဒီလိုမထိရအောင်နော်ဒီလိုမထိရအောင်အဲ့လိုမထိရအောင်နော်ပုံလေးနဲ့မထိအောင်ဒီညာလေးမှာထားထားရလို့ရှိရင်ဟာလက်ကလေးကိုဖိပြီးတော့မှဆွဲလာကိုထဲချင်တဲ့အနေထားလောက်ဆွဲလာရပြီဆိုရင်လွတ်လိုက်အဲဒါဆိုရင်1 2 3 4 5 5ပုံလုံးစလက်ပြီးပါပြီအဲ5ပုံလုံးစလက်ထားတဲ့ပုံနေရာမှာပဲညားထားမယ်ပြီးရင် mouse ကဲ left click လေးကိုဖိမယ်ဆွဲလာမယ်မလွတ်လိုက်တယ်အဲဒါဆိုလို့ရှိရင်ရဲကိုဟလာခုပုံနေရာပုံကြီးထည့်လိုက်ဒါက4 5ပုံကြီးထည့်တာတကယ်လို့ငါတို့က4 5ပုံမထည့်ခြင်းဘူးကိုကရွေးချယ်ပြီးတော့ထည့်ခြင်းတယ်ဆိုရင်ဆိုကြပါတော့ဒီပုံကြီးထည့်ခြင်းတယ်ဒါဆိုဒီပုံကြီးတစ်ချက်နဲ့တစ်ချက်နှိပ်ပြန်နောက်ပုံလေးကိုဒီတိုင်းတော့နှိပ်လို့မရအောင်ဒီတိုင်းတော့နှိပ်ရင်ကိုနှိပ်ထားတဲ့ပုံကဆက်လက်ပြောက်သွားတယ်ပြောတာနော်ဟိုမှာပြန်နှိပ်ရအောင်ဟောမှာဆက်လက်ပြောက်သွားတယ်တော့အဲ့လိုဆိုမရအောင်အဲ့ဒါဆိုကီးဘုတ်က control နော် control ဆိုတာ CTRL ဆိုတဲ့ခလုတ်လေးအဲ့ဒီခလုတ်လေးကိုဖိထားလုံးဝမလွှတ်ရအောင်ဖိထားပြီးလို့ရှိရင်ဒီမှာနှိပ်မယ်တဘောနော်နောက်ထဲတစ်ခါနှိပ်မယ်တဘောနောက်ထဲတစ်ခါနှိပ်မယ်တဘောအဲပြီးတော့မှဖိထားတဲ့ control ကိုလွှတ်လိုက်အဲဒါဆိုရင်ဒါရွေးချယ်ပြီးတော့ထည့်တာအဲဟုတ်ပြီဒါဆိုရင် select ဖြစ်နေတဲ့အနေအထားမှာ mouse များလေးကိုထားပြီးရင် left click လေးကိုဖိတာဖိပြီးတော့မှဆွဲလာပြီးရင်ဒီနေရာရောက်ပြီဆိုရင်လွတ်လိုက်ဒါဆိုလို့ရှိရင်ဖုန်းထဲကပုံကြီးကိုပုံရတဲ့ကိုထည့်တဲ့အပိုင်းပဲဒါလေးပါပဲနော်ကဲကျန်တဲ့သူတွေရောအားလုံးအရှင်ပြကြပါသို့လို့ပြန်ပေးလိုက်မယ်เนาะဒီလောက်ပါပဲ